Kukai Munerega, Lusran, Wonga, Mansi, Mampu, Lekan, Jono, Pemosare, Gia Kunyanama, Kula Chayanigan is Satembi, Suya Tamro, Tamatondo, Tamashishin, Pansi Pidu, Pori Bowen at Dane, Dang Tianani, Kachinki and Dedija, Taiwari Pipagabare, Taiwari John, Tapinia, Doka Deriha, Giari Mamani, Ebe, Tori, Mapo, Oni Jayabare, Kukai Munet, Tanganaiga Siarori, Pine Wonsang Siarori, Tantangarorine, Kukai Munet, Mabada Siaroriga, Akula Sani Yanigan is Sali Yeniti, Gia Tia Jensi, like Toya Kosangera Pipare. Akula Sani Yanima, Lesran Giwane, Lugan Giwarigu, Toya Kera Pibare. Udeno, Lesiango, wow, Taji, not Pipiali. Lesia, Pipiagano, why? Ain't I Nibalo, what, no? I PCD, ain't those only along one more. Lamboma, Colon, Luin Jagoano. Lesran Giwaha, Inchi Chausel of Shia Pibi. နေအိမ်အားလုံးနေပါဖြစ်စည်းခံထားပါဗါတယ်။နောက်ကြည့်ရတူရဖြစ်တဲ့လေကန်ကြည့်ရကတော့အင်ချီ၁၁လုံးနဲ့ဖုန်းတော်ကြီးကြောင့်တကြောင်ရှိရမှာနေအိမ်အားလုံးမိရှုခံထားပါဗါတယ်။ဟာဗါတယ်။တန်းလို့ပြောရဝန်လာတဲ့ဟိုဗမာစစ်ကြောင်းလည်းနောက်အနေလိုက်လာ။သူတို့ရေလာခက်တောက်လို့အဲ့လိုဖြစ်ကြဗောနော။အဲ့မို့ရွာထဲမှာလာကြုံကြဗောတိုက်ပွဲဖြစ်သွားတာ။ လေကန်ကြီးရွာကနေအိမ်မိရှုခံရသူတွေဟာတောတောင်တွေထဲမှာပုံအောင်နေကြပါတယ်။မလ၁၃ရက်နေ့မှာတော့မန်စိန်ကြီးရွာနဲ့ပိမွန်ကြီးရွာတွေကိုတွားရောက်ခဲ့တာဖြစ်ပါတယ်။ကိုခိုင်မျိုးနဲ့ပိမွန်ကြီးရွာနေမှာတော့အခုလ၉ရက်နေ့မှာ KIA ဘောနော်ဒီရွာဘေးမှာဆောင်ထားတဲ့စစ်ကြောင်းတွေကလမ်းမအတိုင်းလာတော့သူတို့ကတိုက်ပွဲဖြစ်တာညီမလေးတို့ကဟိုဘက်ထွက်ပြေးသွားတာတညာပဲမနေ့ပြန်လာတော့စစ်ကြောင်းတွေကသွားကုန်ပြီ အင်ကတော့လာတွေ့တော့သူတို့ကအကုန်လုံးအင်တွေဖောက်ပြီးမှအကုန်လုံးမှွေသွားတယ်။ဒီမှာဆိုင်ရောက်ထားတဲ့ပစ္စည်းတွေအကုန်ပါသွားတယ်။၆သိန်းကျော်၊၇သိန်းလောက်တော့သွားတယ်။တိုက်ပွဲကြောင့်ကလေးငယ်တူဦးနဲ့အမျိုးသမီးတူဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။မလ၁၄ရက်နေ့မှာငွန်ငါးကြီးရွာကိုတွားရောက်ခဲ့တာဖြစ်ပြီးအဲ့ဒီကြီးရွာမှာတမရှိရှိကတက်ဆွဲထားတာကိုတွေ့ရပါတယ်။တိုးထဲမှာပုံးခ
ပါတယ်ကုခိုင်နဲ့နှစ်ဖက်ကကြားကမိုင်းယူလေးကြီးရွာမှာဒုက္ခသည်350လွယ်မင်းစာဒုက္ခသည်စခန်းမှာဒုက္ခသည်100ဝန်းကျင်နဲ့နှစ်ဖက်ကကြီးရွာမှာတော့ဒုက္ခသည်900နီးပါးစုစုပေါင်းဒုက္ခသည်1000ကျော်ရှိနေတာဖြစ်ပါတယ်ခင်ဗျာ